ဒီပွဲလေးอ่ะဗောနော်ဒီမားတို့ကော်မရှင်အနေနဲ့ပွဲတက်ဖို့ငားဟာဗောနော်ဒီညီမလေးစင်ဘောလုံးပွဲအတင်းอ่ะမောင်လေးတွေနဲ့ပြီးတော့ဒီဂျာစီအင်ကြီးလေးတွေအယောင်ပြပွဲလေးလောက်တာဗောနော်အဲ့တော့အကားစားဖြစ်တဲ့ပြည်သူတွေအတွက်ကိုဒီမားတို့ကနုညံ့သမားတယောက်အနေနဲ့လာပြီးတော့ပွဲတက်ပြင်ဖြစ်ပါတယ်ဟုတ် ဒီနေ့ကဘောလုံးအတင်းအတွက်ဟိုဂျာစီအတစ်ကိုလောင်းထုတ်တဲ့ပွဲဆိုထားရတယ်ထားတဲ့ကိုယ်တိုင်လည်းအကစားသမားဖြစ်တဲ့အခါကျအကစားသမားတွေကိုလာပြီးတော့ဂုဏ်ပြုပေးရပါဟုတ်ဒီဒီပွဲလေးမှာမြန်မာဝါရစ်ဘောနော်ဝါရစ်ဒီပွဲလေးမှာကမြန်မာကိုအဂဲစနေနဲ့ဖိတ်တာပါပြီးတော့မြန်မာကိုယူဝန်သားစွာနဲ့လာပေးတာပါရှင်မဖြစ်တော့ဒါမြန်မာနိုင်ငံအတင်းအတွက်လေချုပ်ပေးတာဒီဂျာစီလေးထုတ်